လေကျွန်တော်ရောက်လာမူရမာယာတီတီတာမိမမြမကြိုက်ရပါအလိမ်မအိမ်ပါဆိုရင်သာအမေကသဘောချမှာယူသားချိုးသားမိမသားလေးဆိုအမေချင်းမအသေးချာတနေ့ကြတော့အိမ်ပြန်မလိုက်သားရမှာသူကလေးစားတွေ့တာလူမျိုးကြီးဘောချွတ်ဖို့ရမျိုးကြီးကိုလေကျွန်တော်ရောက်လာမူရမာယာတီတီတာမိမမြမကြိုက်ရပါအလိမ်မအိမ်ပါဆိုရင်သာအမေကသဘောချမှာယူသားချိုးသားမိမသားလေးဆိုအမေချင်းမအသေးချာတနေ့ကြတော့အိမ်ပြန်မလိုက်သားရမှာသူကလေးစားတွေ့တာလိုက်သားရသူချောတဲ့သူပြိုင်ဆိုင်မမီအောင်လှတဲ့သူဖယ်ရီကားလေးပေါ်သူရှောက်လို့လာလူတိုင်းငင်းအောင်တကယ်သိလာတာအထေချုပ်သူပါအမူအရာကလူတကာငင်းအောင်ရှူပါလာတာစူပါမမပါတကယ်အဟုတ်ယူမအသေးချာအထေချုပ်သူလေးပါရှင်ကြည်လိမ့်မှာသူပါအမေစိတ်ချမ်းသာရမှာတကယ်အဟုတ်ယူမအသေးချာအထေချုပ်သူလေးပါရှင်ကြည်လိမ့်မှာသူပါအမေနောင်ရေးအေးရမှာယူသားသွားကြိုးသားသူမို့အမေချင်မပါအမေယာဒီဝါကျွရင်သာအမေကိုဖွင့်ပြောတောင်းရန်ခိုင်းတော့မှာလိုက်သားရသူချောတဲ့သူပြိုင်ဆိုင်မမီအောင်လှတဲ့သူဖယ်ရီကားလေးပေါ်သူရှောက်လို့လာလူတိုင်းငင်းအောင်တကယ်သိလာတာအထေချုပ်သူပါအမူအရာကလူတကာငင်းအောင်ရှူပါလာတာစူပါမမပါလူမျိုးကြီးဘောချွတ်ဖို့ရမျိုးကြီးကိုလေကျွန်တော်ရောက်လာမူရမာယာတီတီတာမိမမြမကြိုက်ရပါအလိမ်မအိမ်ပါဆိုရင်သာအမေကသဘောချမှာယူသားချိုးသားမိမသားလေးဆိုအမေချင်းမအသေးချာတနေ့ကြတော့အိမ်ပြန်မလိုက်သားရမှာသူကလေးစားတွေ့တာလိုက်သားရသူချောတဲ့သူပြိုင်ဆိုင်မမီအောင်လှတဲ့သူဖယ်ရီကားလေးပေါ်သူရှောက်လို့လာလူတိုင်းငင်းအောင်တကယ်သိလာတာအထေချုပ်သူပါအမူအရာကလူတကာငင်းအောင်ရှူပါလာတာစူပါမမပါတကယ်အဟုတ်ယူမအသေးချာအထေချုပ်သူလေးပါရှင်ကြည်လိမ့်မှာသူပါအမေစိတ်ချမ်းသာရမှာတကယ်အဟုတ်ယူမအသေးချာအထေချုပ်သူလေးပါရှင်ကြည်လိမ့်မှာသူပါအမေနောင်ရေးအေးရမှာယူသားသွားကြိုးသားသူမို့အမေချင်မပါအမေယာဒီဝါကျွရင်သာအမေကိုဖွင့်ပြောတောင်းရန်ခိုင်းတော့မှာလိုက်သားရသူချောတဲ့သူပြိုင်ဆိုင်မမီအောင်လှတဲ့သူဖယ်ရီကားလေးပေါ်သူရှောက်လို့လာလူတိုင်းငင်းအောင်တကယ်သိလာတာအထေချုပ်သူပါအမူအရာကလူတကာငင်းအောင်ရှူပါလာတာစူပါမမပါ